follow the json markang sangkha my name squirrel ok game from solidity corridor of ဒီတိက္ကနာတော့ကျွန်တော်ရှင်းပန်းတိဆောက်ခဲ့တဲ့သင်ခန်းစာအာကျွန်တော်ရဲ့ core component တွေကို html style file ထဲထည့်စီကြမယ်နော် အဲ့တော့အရှိမတည်ဆောက်ခဲ့တည်ငင်းတာဒီတည်ငင်းတာပေါ့ကျွန်တော်နော် component component မှာကျွန်တော် component.contracts အကောင်အောင်း contract.component.ts1 ရှိတယ်။အဲ့မှာကျွန်တော်က html inline style ထုံထားတဲ့ template ကိုအခုကျွန်တော်က external style ထုံတော့မယ်အဲ့လိုပဲ style ကိုလည်းကျွန်တော်ထည့်ပါမယ် external style ထုံမယ်ဆိုဒီ contact folder မှာ right click ထောက်ပြီးတော့ကျွန်တော် html file အခုတည်ဆောက်မယ် name ကို c1t city contact.c1bu anyadi component လို့ပဲပေးလိုက်မယ်နော် ပြန်တော့ dife on get ထဲထည့်မယ်လို့ပြောတာမယ် loader တော့ကျွန်တော် h110 နဲ့ပြ i am cild child 01po child component တော့မဟုတ်ဘူးပြန်အောင် c1d city contact co1 po အရင်ဒီ component စာလို့ပြောရမလားပြီးရင်ကျွန်တော်အဲ့ဒီ hn file ကိုလှမ်းညွှန်ထားမယ် contact component.ts file အရင်ဒီတိုင်းစောပါနော်ဘယ်လိုလှမ်းညွှန်မလဲဆိုတော့ hn file အတင်းကိုဒီမှာလာပေးလိုက်လို့ကျွန်တော် dot menu ဆောင်းပြီးရင်ကျွန်တော်က contact c1d city contact contents.co1po and here the component. h ရမယ်ဆိုပြီးလှမ်းရောင်းတာရယ်နော်အဲ့တော့ကျွန်တော်စေပြီးတော့ဒီမှာလာပြီးတော့ mg serve ဆိုပြီးရန်ကြည့်နိုင်မယ် mg scrvg serve ဆိုပြီးတော့ကျွန်တော် live server လေးမှာကျွန်တော် website ကို run တော့မယ်နော် single page application ဖြစ်တဲ့အတွက်ကြောင့် file တွေအားလုံးကိုကျွန်တော်ဒီက parents group မှာကျွန်တော်လှမ်းချိတ်ပြီးတာနော် parents component မှာ okay ရပြီကျွန်တော်62ရောက်ပြီရောက်ပြီရရနေပြီပုံမှန် refresh လုပ်နိုင်မယ်အဟမ်းအားဒီမှာ live contact component.h ရမှလည်းကျွန်တော်စလုံးပေါင်းတစ်ခုခုမှာနေပြီဘာမှမှာလဲဆိုတော့ contact component.js မှာဘာဖြစ်လို့မှာလဲဆိုတော့ dmpr le de template url ပြရမှာเนาะ template url မှာညွှန်းတော့အဲ့ကျမှကျွန်တော် library ref ပြန်လုပ်လိုက်ရင် r h i am component အကွန်ထာကွန်ပိုနန့်စာလို့ပြလိုက်မယ်เนาะဒါကြတော့ကျွန်တော်တို့ HTML ရဲ့ URL HTML file ကိုနိုင်ညောနိုင်เนาะဒီမှာကျွန်တော် CSS ကိုလည်းတစ်တိုင်းရေးလို့ရတယ် AS DYLER style ဆိုပြီးတော့ inline style လည်းကျွန်တော်ရေးကြည့်မယ်เนาะ square bracket ထဲမှာအဲဒီ backtick sign လေးကိုသုံးပြီးတော့ enter code enter code လို့ကျွန်တော်ကအဲ style HTML နောက်မှာ comma တစ်ခု మే ခဲ့เนาะအဲ့ဒါဆိုရင်ကျွန်တော်ဒီမှာလာပြီးတော့အခုကျွန်တော် H1 tag ရေးဆိုတော့ H1 ကို base color ကိုရလာလို့ကျွန်တော်ထားလိုက်ပါတော့ ကြုံတို့ရှေ့ ਆਪਣੇ form မှာ chart contour as and c data to termine ya luria recombine လုပ်နိုင်မှာကြလိုက်ဟောအနေအောင်ဖြစ်သွားရင်တော့ကျွန်တော် background မှာထားခြင်းနဲ့ဆိုပြီး bg ကိုကျွန်တော် pure blue လို့ထားလိုက်ပါ โอเคบลูท้าไลน์ဒီမှာလေး refresh လုပ်လိုက် background အပြာ blue font color red ဖြစ်သွားတယ်နော်ဒါမှမဟုတ်ကျွန်တော် style file ကိုဒီထဲမှာလာပြီးရေးတဲ့ပုံစံပါဒါပေမဲ့ဒီထဲမှာမရေးခြင်းမယ်နဲ့ကျွန်တော်က extra န no. ဲ့ style file နဲ့ရေးခြင်းနဲ့ဆိုရင်သူ့ကိုလှန်လာခြေလို့ရတယ်အဲ့တော့ဒီမှာကြောက် style urlx ဆိုပြီးရဖြွားတယ်ပြီးတော့လေ style file တစ်ခုထပ်ပို့ပြီးတော့ကျွန်တော်တို့ tone လို့ရတယ်နော် အဲ့မှာကျွန်တော်လာပြီးတော့ဒီမှာ जाकर တော့ style.m.json cwd cd contact.c1buanianicomponent.css လို့ညွှန်းလိုက်မယ်။ဒါမဲ့အဲ့ဒီ css file ကျွန်တော်မတီဆောက်ရသေးဘူး။အခုတီဆောက်မယ် contact folder မှာ right click ထောက်လိုက်ပြီးရင် new ဆိုပြီးတော့ style file တစ်ခုတီဆောက်နာမည်ကို contact.c1buanianicomponent.css လို့ပေးလိုက်။ပြီးရင်ဂျောလာပြီးတော့ refresh လုပ်ပြီးတစ်ခေါက်ကြည့်မယ်။ဘာပြောင်းလာမှမရှိဘူး one နေနေလိုက်မယ်။ဒီကောင်အနက်ရောင်ပဲဖြစ်နေတယ်။အနီရောင်ဖြစ်အောင်ဆိုကျွန်တော် h1 ကို color ကို red လို့ကျွန်တော်ထားလိုက်မယ်။ ရလို့ထားနိုင်မြေဒီမှာလာကြည့်အနီအောင်ဖြစ်ဝါလိမ့်မယ်เนาะနောက် CS style file တွေချိန်တာတွေ HTML file တွေချိန်တာတွေတအားတော့မခက်ပါဘူးအာနောက်တစ်ချက်ကျွန်တော်ပြောနေတာကဥပမာပေါကျွန်တော်ဒီမှာအနီအောင်မထားခဲ့ဘူးပေါ့เนาะဟုတ်ပြီဒီပါလဲအနီအောင်မထားခဲ့ဘူးကျွန်တော် photo save file မယ်ဒီမှာလဲ save နိုင်မယ်ပြီးတော့ကျွန်တော်တို့မှာအခုဓာတ်ရီရှိလေဆိုတော့တစ်ချက်ပြန်ကြည့်ကြည့်မြေเนาะဒီကောင်မှာလဲအနီအောင်မထားခဲ့ဘူးဟယ်လိုအမချိုင်းကွန်ပိုနန့် ਨੇ အဲ့ကောင်ဘယ်ကလာလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြည့်အောင်ချိုင်းကွန်ပိုနန့်ဆိုတော့ဒီမှာပါအမှားပြတောင် app module မပြတ်နိုင်ရှိရယ်เนาะ အာမော်ဂျူလာပြန်လာစီရီလုဒ်လုပ်နေတော့မလို့ sorry အဲ့တော့ဒီမှာလာပြီးတော့ကျွန်တော် contact ကနေ about ကနေတွားကြည့်အောင် about ရော hcm မှာ hello about component start working နဲ့သူရဲ့ cr မှာကြည်လိုက်ရင် cr apply မလုပ်ထားအောင်နော်ဟုတ်ပြီအမှန်နဲ့ပြီးရင်ကျွန်တော်တို့က navigation component မှာလေးတစ်ချက်လောက်တွားကြည့်ကြအောင် navigation နဲ့မှာ h1 test ရှိတယ် cr မှာလည်း apply မလုပ်ထားအောင်နော် အဲ့တော့အခုကျွန်တော်တို့က CR apply button ကိုမှမလုပ်ထားအောင်မေးစလို့ကြီးလိုက်ကျွန်တော် Navidias CR ကိုကြီးတယ်လည်းဘလာပဲအ Contact CR ကိုကြီးတယ်လည်းဘလာပဲ About ထဲက CR ကိုကြီးတယ်လည်းကျွန်တော်ဘလာပဲအခုအဖိုင်သုံးဖိုင်လုံးမှာသူ့ရဲ့ view file တွေကြီးလိုက် HTML file တွေကြီးလိုက်ရင် H1 ထပ်ပါတယ် contact.html မှာ contact.component.html လည်း h1 ထပ်ပါတယ်။ navi-component.html မှာလည်း h1 ထပ်ပါတယ်။၃ခုလုံးပေါ့နော်။ဒီမှာကျွန်တော်က i and navi-component လောက်ပဲပြောလိုက်မယ်။ဒီမှာ जाकर contact ဖြစ်တဲ့နေရာတောင် contact component လို့ပြောထားတယ်။ about ကြာတော့ about common လို့ပြောထားရအောင်။သူတို့၃ခုလုံး H1 တစ်ထပ်တွေပါရဲ။အဲ့ဒါတွေကိုကျွန်တော်တို့က H1 တစ်ထပ်အားလုံးကိုအလီအောင်ပြောင်းနေတာ။တက္ခုတီဒီ CF file 裡面လိုက်မပြောင်းခြင်းဘူး။နော်။ common တစ်ခုစီရဲ့ CF file 裡面မပြောင်းနေတဲ့ကြောင်း globally ပြောင်းချင်ရင်ကျွန်တော်က base file ကိုသုံးလို့ရလေဆို။အောက်မှာကျွန်တော် style file ရှိရွတ်မလား။အဲ့ style file global style file အဲ့ဒါကိုမှလာပြီးကျွန်တော်တို့က H1 ကို color red လို့ဆိုအောင်တစ်ချက်ပြောလိုက်မယ်။ red red ။အဲ့ဒါဆိုကြ globally copy လုပ်ရတော့ကြောင်းအားလုံးပြသွားအားလုံးညီသွားလိမ့်မယ်နော်။ နားတော့က so, so, so ျွန်တော်ဒီအပြင်က CF file ကကြတော့သူ့မှာလာပြီး apply လုပ်ရင် component တွေအားလုံးကိုတက်ရောက်လိမ့်မယ် component တစ်ခုချင်းတစ်ခုချင်းစီမှာရှိရဲ့ CF file ကို apply လုပ်လို့ရเนาะ၎င်း component တစ်ခုအတွင်းအပောက် PCS ကိုဆိုဆိုရေးပဲဆိုရင် about ရဲ့ html ကိုပဲကျွန်တော်တို့တက်ရောက်မှုရှိမှာ challenge file တွေကိုတက်ရောက်မှုရှိမှာမဟုတ်ဘူးဘောနာအဲ့တော့ကျွန်တော်ကဘာပြရဆီလဲ html နဲ့ file နဲ့ဆိုရရเนาะဒီတင်ကတဲ့ဆောက်တလောက်ပဲကျေးဇူးများတင်ပါတယ်နောက်တင်ကတဲ့ဆမှာဆက်တွေ့မယ်